ဒီတတိယတန်ဖိုးလုံးပေါ့နော်ဘုံပိုင်းကနေကနေကနေလို့သိတတိတောင်မှနေကြတာဆိုတော့အချင်းချင်းဆက်သွဲပြီးတော့တောက်ကြောက်ဆက်သွဲပေးကြတယ်တကယ်ချင်းဒီဥညာကြီးကိုပြောပြီးတော့ဝင်နေတာဒီလိုစက်မစက်ပြီးတော့ဟိုဘာပြောရအောင်အခုကအမဒမစေကောင်းကြီးရဲ့လူပညာရှင်တွေပေါ့ဒေဆောင်တယောက်ဥစီရလည်းတော်တော်မှခင်ဗျားလေးအများကြီးလည်းသိနေပါတယ်အမဒမလည်းဝန်ဆောင်ပြည့်တယ်လူပညာရှင်တယောက်ပေါ့အခုလိုမျိုးဒီ
ဘယ်သူမှအခုလိုလာမလာနိုင်တဲ့အချိန်မှာလည်းအခုလိုပြန်သွားတဲ့အတွက်လည်းယူတဲ့သဘောကအများကြီးလည်းစိတ်ဆောင်းတယ်ကျွန်တော်နဲ့မဆုံတာဆိုရွှေကူစာဆုံရမယ်ဇလန်တွဲရိုက်ကြည့်တယ်အခုနဲ့မဆုံဖြစ်တော့လားဂျာထဲမှာတော့ကျွန်တော်ပုတ်ပါကာရိုက်တော့တော့အခုပါလားဆိုပြီးတော့ပုံဆက်သေးတယ်ပေါ့နော်နောက်ပြန်ရောက်တော့လည်းကျွန်တော်ဒီမကောင်းဆိုတော့တစ်ချက်ဆက်ကြည့်တော့လည်းသူတက်တာသွားပါပြီဟိုပြန်ပြီးတော့အလုပ်လုပ်လို့ရပါပြီအခုလိုမျိုးရုပ်ပြေရကြတော့အဲ့လေအော်တော်တော်လေးစိတ်ကောင်းပြီပါတယ်ကျွန်တော်ကအခုကောင်းရမွန်ရပုံပွားတွေရောက်ပါစေကျွန်တော်ဒီနေရာနေပြီးတော့ဆုတောင်းပါတယ ဆရာကဆောလုံးပါလေဒါပေမဲ့ဘယ်သူမှမမြင်နိုင်တာပေါ့နော်အဲ့တော့အကုန်လုံးအကြမ်းမရိုက်ပြီးဆက်ကြပါလို့ဟိုနေကောင်းလာပြီးထင်တဲ့လူကရုတ်တရက်ကြီးဖျားနေရတဲ့မှာရုတ်ရက်ကြီးအသက်မှာပါသွားတာပေါ့နော်အဲ့တော့အကုန်လုံးကဒီချိန်မှာကိုယ်ကိုယ်ကိုဆက်ကြပါလို့ပတ်သက်ဟိုချစ်တဲ့သူတွေရောမုန်းတဲ့သူတွေရောကိုယ့်ရဲ့စီနီယာကိုယ်တွေရောအမတွေရောဘယ်သူမှမဆုံးဆုံးဖြစ်နေမှာဟုတ်ကဲ့ဟိုကျွန်တော်ကတော့ဘုံမရောက်ပါသေးအမြဲစတော့ဟိုကျွန်တော်ရဲ့ချစ်တဲ့ပေးတဲ့ဒီလေဟိုကျွန်တော်ရဲ့ဟိုစကားလေးကိုခြေပြီးတော့အမြဲချစ်ပေးကြပါလို့နော်ဒီလိုလောက်ရခိုင်မဲ့ကိုတယောက်အမြဲရတော့ပေါ့နော်နောက်ဆုံးခေးပါ